အသက်အရွယ်တစ်ခုရလာခဲ့ပြီမဲ့လေရောရီလွင်မိုးနဲ့မတိမ်မယိဖြစ်နေတဲ့အထိလာနေစေဖြစ်တဲ့တရုတ်ဆောင်မိုးဟိကိုပရိသတ်များအားလုံးပဲမင်္ဂလာပါရှင်ပရိသတ်တွေအားလုံးရဲ့အချက်တော်မင်းသမီးချောလေးမိုးဟိကိုကတော့အနုပညာအလုပ်တွေကိုအချိန်တော်ကြောင်အောင်ရထားခဲ့ပြီးအခုချိန်မှာတော့ဇက်ကအသက်တွေကိုပြန်လည်ရိုက်ကူးနေခဲ့ပြီဖြစ်ပါတယ်အချိန်တော်ကြောင်အောင်ပရိသတ်တွေရှိကနေပျောက်ကွယ်သွားခဲ့ပြီမဲ့ပြန်ပြီးပေါ်လာတဲ့အချိန်မှာတော့ဘယ်သူမှမထင်ထားတဲ့ဇက်ကောင်ကာရိုက်တာနဲ့အတူအပီပြင်းဆုံးဖြစ်အောင်တရုတ်ဆောင်နိုင်ခဲ့လို့ပရိသတ်တွေကတော့မိုဟီကိုကတော့မိုဟီကိုပါပဲဆိုပြီးဝိုင်းပြောနေကြတာဖြစ်ပါတယ်။အခုချိန်မှာဆိုရင်တော့သူမဟာအနုပညာအလုပ်တွေကိုလူငယ်တရုတ်ဆောင်နေနဲ့တွဲဖက်လောက်ကင်သွားတော့မှဖြစ်ပြီးပွဲပေါင်းများစွာကိုလည်းဇက်တိုက်တက်လာခဲ့တာပဲဖြစ်ပါတယ်။မိုဟီကိုအတွက်ကတော့အရွယ်တစ်ခုကိုရောက်နေခဲ့ပြီဖြစ်ပြီးအမေအခန်းတွေမှာသာပါဝင်ရတော့မယ်လို့ထင်ထားခဲ့ပေမယ့်အပြိုကြီးမမဖြစ်တဲ့သူမကတော့ကိုထိမ့်သိမ်းမှုအတော်လေးကောင်းတာကြောင့်တွက်လက်ပေါ်ပါပြီးနှုတ်ပြနေစေပဲဖြစ်ပါတယ်။အဲ့ဒါအပြင်ရောရီလွင်မို့လို့လူငယ်လေးနဲ့တွဲဖက်ရိုက်ကူးထားတဲ့အချိန်မှာလေမိုးဟီကိုကပိုပြီးနုနေခဲ့လို့ပရိသတ်တွေအားလုံးကသူမကိုအရွယ်မကြောက်တော့ဘူးလားလို့တော့မေခွန်းထုံနေကြပါပြီ။ပရိသတ်ကြီးတို့ရဲ့အမြင်လေးတွေကိုလည်းကောမန့်မှာပြပြပေးခဲ့ကြပါအောင်ရှင်။